rồi là giá sao giá cả tăng lan tàu đằng mà solution nhớ rằng nó chết suy khả đấy sự bị được khó thật cái đau khá rồi đau khá ở trong biểu bị được sự là cái đau khá chấp lại rồi cái đau khá rồi cái nhà tranh chết để khu bỏ mà sự là cái đau khá rồi cái nhà tranh chết thắp bố bị được là đấy ấy rồi xây hảပြုပြင်ဖို့ဟာမဓမ္မအရေးကြီးတယ်ကိုကျမ်းမာရေးအတွက်စိတ်ကိုပြုပြင်ပေးခြင်းဖြင့်နောက်ဆုံးထာဝရကျမ်းမာတယ်လို့ဘဝမှာထာဝရကျမ်းမာသွားတဲ့ပုဂ္ဂိုလ်ယန္တာပုဂ္ဂိုလ်ပဲပေါ့စိတ်ကျမ်းမာမှုဟာပို့ပြီးတော့အဓိကကြကိုကျမ်းမာမှုကြိုးစားဖို့တဲ့စိတ်ကျမ်းမာမှုကိုကြိုးစားကြရမှာဒါမှမဟုတ်မြတ်စွာဘုရားကအခုလာပိတုသုတ်တံမှာဆိုလို့ရှိရင်ကိုနာခြင်းနာပါစေစိတ်မနာပါစေနဲ့လို့ဒီလိုကျင့်ရမယ်လို့ပြောခန္ဓာကိုယ်မှာယောဂဝေဒနာတွေဖြစ်တာတော့ခန္ဓာကိုယ်ကြီးရဲ့ရုပ်ခန္ဓာကိုယ်ကြီးရဲ့သဘာဝပဲစိတ်အစဉ်မှာလောဘဒေါသမောဟစတဲ့ယောဂဝေဒနာတွေနာကျင်မှုတွေမရဖို့တရားဓမ္မကျင့်သုံးကြရတာဖြစ်တယ်ပေါ့မြတ်စွာဘုရားလက်ထက်တော်ခါကလာတုန်းကမြတ်စွာဘုရားနဲ့အနိစ္စဆုံးဘုရားကိုလည်းအမြဲတမ်းကြီးညိုလေးစားတဲ့ဇေရုံကျောင်းကိုဆောက်လုပ်လှူဒန်းထားတဲ့ကျောင်းတကာကြီးဆိုတာအသက်ရလာတဲ့အခါမှာသူမကြမဖြစ်တာတွေရှိတယ်ပေါ့အဲ့ဒါလို့မကြမဖြစ်လာပြီဆိုလို့ရှိရင်စေဝကုသမှုဆိုတာရှိကောင်းရှိပေမဲ့လို့သူအားကိုးဆုံးကတော့ဘာလဲလို့ဆိုရှင်သာရိပုတ္တရာမထေရမြတ်ရဲ့အဆုံးအမဩဝါဒကိုသူနာခံနေတာအနာရဝိန္ဒထေကြီးဆိုတာအလုံးသိကြတဲ့အတိုင်းမြတ်စွာဘုရားနဲ့တိန်တပါဝနလို့ရာဇဂုပြည်နာကတိန်တပါဝနလို့ခေါ်တဲ့ရင်းလိုက်တော်ထဲမှာတွေ့ကြတဲ့ကတတ္တဗံဖြစ်သွားတယ်သူမူလနာမည်ကသုဒ္ဓတပင်ကိုစိတ်ဓာတ်ကိုကတရားတရားလွန်ကောင်းလို့ဘုရားဘာသာမဖြစ်ခင်ကတည်းကဆင်းရဲနွမ်းပါတဲ့ပုဂ္ဂိုလ်တွေအမြဲတမ်းကျွေးမွေးဆောင်ရှောက်လို့ငယ်မြေသုဒ္ဓတလို့လူမသိပဲနဲ့အနာထပိဏိကကိုယ်ွယ်ရမယ့်ဆင်းရဲသားတွေအတွက်သမင်းဟင်းထောက်ပံ့လှူဒန်းတဲ့အလှူရှင်ကြီးလို့ဒီလိုနာမည်ကြီးတာဘုရားဘာသာဖြစ်မှဒီနာမည်ရတာမဟုတ်ဘူးသူ့တဘာဝကိုကဒါနာဘိရတဒါနစ္စာတေအလှူဒန်းမှာအလွန်မွေ့လျော်တယ်လှူဒန်းတဲ့ဝါဒနာပါတယ်အေးလူဆိုတာဘယ်သူပဲဖြစ်ဖြစ်တမရေးချိုးတက်လာတဲ့အခါမျိုးဆိုတာရုပ်ခန္ဓာကိုယ်မှာမရှောင်မလွဲနိုင်အောင်ရှိလာတတ်တယ်ပေါ့တခါတရံရာသီဥတုကောင်းပြီမဲ့အာဟာရကောင်းကောင်းမွန်မွန်